มิงลาบาบัสเซอร์เอลโลจิกันนี่พี่รอเปียนให้จูโซไล่ไปดีวิดีโอมาสู้ยินอาชีพแกมัตต์ตรีโต้งพี่รอลูปองดูตะคู่ก็สวยปะไปต่อมาไปဖြစ်ပါတယ်ဒီတော့ပထမဆုံးအနေနဲ့ကျွန်တော်တို့ဒီ face shape ကိုဆွဲမယ်ဆိုရင်ဒီ spine တစ်ခုကိုယင်ဆွဲလိုက်ပါမယ်ပြီးရင်သူ့ရဲ့ center line ပေါ့เนาะ center line ကိုဆွဲပေးမယ် center line ပြီးရင်เนาะဒီကျွန်တော်တို့ရဲ့မျက်ခုံးအတွက်ယင်းလေးတစ်ခုကိုဆွဲပေးมาဖြစ်ပါတယ်ဒါပြီးသွားရင်တော့ကျွန်တော်တို့ hairline လို့ခေါ်ရယ်ဆက်ပင်ရှိမဲ့အနေအားပေါ့နော်အဲ့ဒီမြင်းလေးကိုဆွဲပေးမှာဖြစ်ပါတယ်သူ့ကိုတော့ဒီဆက်ဝိုင်းရဲ့အပေါ်၃ပုံ၃ပုံလောက်မှာဆွဲပေးမှာပဲဖြစ်ပါတယ်ဒီဆက်ဝိုင်းရဲ့အောက်ဖက်၃ပုံ၃ပုံမှာကြာတော့ဒီနှာခေါင်းရှိမဲ့မြင်းလေးပေါ့နော် nose line လေးဒီ line လေးကိုဆွဲပေးမှာဖြစ်ပါတယ်ဒီနောက်မှာဆိုရင်ဒီမျက်နှာရဲ့ဘေးဘက်အချံကိုပုံဖော်ဖို့အတွက်ဒီ ellipse ဆိုတဲ့ဘဲဥပုံ shape ကလေးတစ်ခုနဲ့ဆွဲလိုက်ပါမယ်ဒါပြီးရင်တော့ဒီဘဲဥလေးရဲ့အလယ်မှာရင်ကြောင်လေးတစ်ကြောင်နဲ့စင်တာလိုင်းလေးဆွဲလိုက်ပေးပါမယ်ပြီးရင်တော့နောက်ထပ်တစ်ဖက်ချမ်းမှာလည်းဒီမျက်နှာရဲ့ဘေးဘက်ချမ်းအောင်ဆွဲပါဘောနော်ဒါပေမဲ့ဒီပုံကဒီဘေးကိုနည်းနည်းလေးလှည့်နေတဲ့ပုံစံဖြစ်တာကြောင့်ဟိုဘက်ချမ်းကမျက်နှာနဲ့ကွယ်သွားမှဖြစ်တဲ့တွေ့ကြောင့်ဒီမြင်းကြောင်လေးနဲ့ပဲဆွဲလိုက်မှဖြစ်ပါတယ်ပြီးတော့ရင်တော့ကျွန်တော်ဒီမဲစည်းပုံနေရာလေးကိုဆွဲပေးမယ်ပြီးရင်ဒီဘေးကပိုင်ပယိုးနေရာလေးကိုဆွဲပေးမှဖြစ်ပါတယ်ဒီနောက်မှာကျွန်တော်တို့ဒီစင်တာလိုင်းရဲ့တစ်ဖက်တစ်ချက်ပါပါเนาะဒီမျက်ခုံးရဲ့ရှိနိုင်မဲ့ပမာဏလေးကိုအကျန်းမှတ်ထားလိုက်မှာဖြစ်ပါတယ်အဲ့နောက်မှာဆိုရင်ကျွန်တော်ဒီနှာခေါင်းကိုပုံစံပေါ်ဖို့အတွက်ဒီ circle shape လေးတွေနဲ့အကျန်းရမှာဖြစ်ပါတယ်ဒီနောက်မှာဆိုရင်ဒီပါဇက်ပေါ့เนาะဒီပါဇက်ရှိမဲ့နေရာလေးကိုလည်းဒီ circle shape လေးတွေနဲ့ပဲပုံကျန်းရလိုက်မှာဖြစ်ပါတယ်အဲ့ဒါပြီးရင်သူ့ရဲ့ face shape အတိုင်းပဲဒီပါရိုးရှိမဲ့နေရာလေးတွေကိုသူ့ရဲ့ line တွေ basic line တွေနဲ့ဆွဲပေးသွားမှာပဲဖြစ်ပါတယ်ပြီးရင်ဒါ level ပုံအကျန်းရမယ်ပေါ့နော်အကျန်းမြင်းလေးနဲ့ပဲဆွဲလိုက်ပါမယ်ပြီးရင်ဒီအင်ကြီးအတွက်မြင်းချောင်းလေးတွေရပြီးရဲ့ခါမှာတချို့မလိုအပ်တဲ့မြင်းချောင်းလေးတွေကိုဖြတ်ပစ်လိုက်ပါမယ်တခုတတိထားမှာကျွန်တော်တို့ဒီပုံကျန်းရာနေတဲ့ချိန်မှာခဲတံကိုဖော့ဖော့လေးကင်ပြီးတော့အကြံမဲဆွဲပါမယ်တကယ်လို့တင်ရလက်ကိုဖိပြီးတော့ဆွဲမယ်ဆိုရင်ဒီဖြတ်တဲ့ချိန်မှာခဲရာကြီးတွေထင်နေမှာပေါ့နော်ဒီလိုမျိုးမဖြစ်ရအောင်အရင်ဗီဒီယိုတွေမှာလည်းပြောခဲ့ဘူးကြာရှိမယ်ပေါ့နော်အရင်ကမသိခဲ့ဘူးဆိုရင်လည်းဒီဗီဒီယိုမှာစပြီးတော့ဒီမြင်းတွေကိုဆွဲတဲ့ခါမှာပုံကျန်းဆွဲတဲ့ခါမှာခဲတံကိုတန်တန်စမြဖော့ဖော့လေးပဲဆွဲပေးပါမယ်ကြည့်ဒီမှာဆိုရင်တော့နေရွက်ကိုဒီဘေးဘက်စဝိုင်းကျန်းလေးရဲ့ပိုက်တူပိုင်းလေးနေရာမှာဆွဲလိုက်ပါမယ်ပြီးရင်တော့သူရဲ့ဆက်ပင်ရှိတ်လေးတွေအတိုင်းပဲလိုက်ပြီးဆွဲပေးလိုက်မှဖြစ်ပါတယ်။ဒါမလိုအပ်တဲ့မြင်းလေးတွေကိုလည်းဆွဲရင်းနဲ့ဖြတ်သွားလို့ရတယ်လို့မဖြတ်ဖဲထားခဲ့လို့လည်းရပါတယ်နော်။ဒီမှာတစ်ခုသတိထားမိလားမသိဘူးသူရဲ့ဆက်ပင်ဆွဲတဲ့ခါမှာသူရဲ့ hairline လေးကနေပဲဆွဲထားတာကိုသတိထားမိလားတော့မသိဘူးတော့နော်။ကဲဒီနောက်မှာတော့ကျွန်တော်တို့ဒီမျက်ခုံးဆွဲမယ်ပေါ့နော်ဒီပုံရဲ့မျက်ခုံးဆွဲမယ်ဆိုတော့ကျွန်တော်အစောပိုင်းကရှားထားခဲ့တဲ့မျက်ခုံးအတွက်နေရာလေးတွေတိုင်းမယ်ဒီမျက်ခုံးလေးတွေကိုဒီမျက်ခုံးမြင့်ပေါ်မှာဆွဲပေးလိုက်ပါမယ်ကြည့်ဒါပြီးသွားရင်တော့ဒီမျက်လုံးလေးကိုလည်းသူ့ရဲ့မျက်ခုံးရဲ့အောက်မှာဒီပုံကိုကြည့်ပြီးတော့တူအောင်ဆွဲပေးလိုက်မှဖြစ်ပါတယ်ဒီမှာတစ်ခုတတိထားမှာကကျွန်တော်တို့ကဒါသူ့ရဲ့ method အတိုင်းပဲဒီပုံတူအောင်ဆွဲတာဖြစ်တဲ့အတွက်ကြောင့်တတိထားပြီးဆွဲရမှာဖြစ်ပါတယ်เนาะဒီတအားကြီးတော့ချွတ်ချွတ်တူနေအောင်မဖြစ်လဲရပါတယ်သင်ကခုမှစဆွဲတူဆိုရင်ချွတ်ချွတ်မတူလဲကိစ္စမရှိဘူးဘာကြောင့်လဲဆိုတော့ဒါကမတ်တက်ကိုတုံးပြီးဆွဲတာဖြစ်တယ်။ဒါကြောင့်မို့ဖြစ်ပါတယ်။ gray line တွေချပြီးဆွဲတာနဲ့ဆိုင်ရင်ဒီနီလန်းကိုကျွန်တော်ကအားပေးပါတယ်။ဘာကြောင့်လဲဆိုတော့ gray line တွေချဖို့အချိန်ကပေးရတယ်မို့လား။ဒါတကယ်လို့သင်ခီးသွားရင်လည်းပုံဆွဲရင်တာဖြစ်ဖြစ်ဒါမျိုးဆိုရင်ဒီနီလန်းနဲ့ဆွဲမယ်ဆိုရင်မြန်မြန်ဆွဲနိုင်ပါလိမ့်မယ်။ဒီလို basic line တွေဆွဲရဲဆိုတာစဆွဲခါသာမို့ပေါ့နော်။တကယ်လို့သင်ကြွန့်ကြည့်လာပြီဆိုရင်ဒါ basic line တွေမဆွဲဘဲနဲ့မြန်မြန်တန်းရုံနဲ့ဆွဲနိုင်သွားမှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီလိုလက်တန်းဆွဲနည်းတွေကိုမြန်မြန်လေ့ကျင့်ဖို့လိုအပ်ပါတယ်။ဒီနောက်မှာငကူကရခဲ့တဲ့ basic circle line လေးတွေနဲ့နှာခေါင်းတို့ပါးစပ်တို့ရဲ့ပုံစံလေးတွေကိုဆွဲသွားမှာပဲဖြစ်ပါတယ်
เคพี่ได้เนาะจังหวะที่ไอ้ยี่จ้าแม่เชลจ้าแม่ไปเรียวป่ะเนาะที่ไปเรียวออนไลน์เรียนเนี่ยยาทาเก็บไปมาผิดไปพี่เห็นดูยังไงนะเชลเรียนมูลาออนไลน์เรียนปวดตัวออนไลน์เรียนเนี่ยยาไปตัวมาผิดไปทีน้องมาสวยเนาะจนยาลีทุกคนไม่เสียไปเลยสิอันนั้นสิ่งนี้เป็นเรื่องในวิโรจูดอะไรไปเลยแต่ถ้าจ้าลงอันไม่ได้อาเปียจังสิ่งนี้ไม่เป็นสิ่งลีทุกคนเปียงจีมีได้ได้กูเดียร์ล้านสูงมีไหมยาลีทุกคนดีอะฮะบาปใช่ไหมเลยเข้าไปเลยถ้าเราปองดูกิจการลีทุกไม่ผิดไปเลยที่ยังเชื่อตัวสบายแล้วก็สนใจแค่ไหนล่ะถ้าสวยเนาะจะมุ่งทุกอย่างไหมปองดูกิจการลีทุกจะไม่ผิดไปเลยကျွန်တော်တို့ရဲ့ပေလီမှာဆိုရင်ဝဲပုံတူတတမီမီလေးတို့ရဲ့ပုံတူလေးတွေပဲအမလားဒါမှမဟုတ်တင့်ရဲ့မိဘပုံမိသားစုပုံလေးတွေပဲအမလားတင်းကြိုက်နေတဲ့ရအောင်အခုပဲလာရလိုက်တော့နော်ပုံတူပီမှာဆိုရင်ခဲပစီနဲ့ကာလာပန်ဆယ်ဆိုပြီးတော့ရွေးချယ်လို့လည်းရရယ်နော်ပုံတူပီဘယ်လိုလာအပ်ရမလဲဒါကတော့ကျွန်တော်တို့ရဲ့ပေမက်ဆန်ဂျာမှာလာရောက်ပြောလို့ရသလိုဖုန်း39 458 449 459ဆက်သွယ်ပြီးလဲမာယူနိုင်ပါတယ်ဗျတည်သက်လာပါပြီးလက်ရမြောက်တဲ့ပုံလူပကြီးကားတွေလိုချင်နေဆိုရင်တော့ကျွန်တော်တို့ရဲ့ Add and Feeling Pay လေးကိုဖိတ်ခေါ်လိုက်ပါတယ်ဗျဒီ online ကောက်တဲ့အပိုင်းနေပြီးသွားပြီဆိုရင်ဒီတုံးနေချေရမယ်ပေါ့နော်တုံးနေချေမယ်ဆိုတော့အရင်ဆုံးအနေနဲ့ဒီဆက်ပင်အတွက်ဒီ8ပြီးတော့ဒါမှမဟုတ်10ပြီးတော့ပေါ့နော်ဒီအမောင်ဆုံးတုံးကိုတုံးပြီးတော့ဆက်ပင်ကိုအရင်ဆုံးဆွဲပေးသွားမှာဖြစ်ပါတယ်ဒီမှာဆိုရင်ဒါဖြည်းဖြည်းချင်းပေါ့နော်တုံးကြီးတွေလက်ကိုဖိလိုက်ဖော်လိုက်မဟုတ်ဘဲနဲ့လက်ကိုလက်ရဲ့ဖုတ်ဟုတ်ပါတော့တက်တက်မတက်ထားပြီးတော့ဒီသူ့ရဲ့ hair ရဲ့ direction လေးတွေအတိုင်းပဲဖြည်းဖြည်းချင်းနဲ့ခြေသွားပေးရပါမယ်ကဲတုံးနဲ့အောင်ချက်ပြီးသွားပြီဆိုရင် blend ပြီးပေါ့နော်ခဲဖြန့်ပြီးမှဖြစ်ပါတယ်ခဲဖြန့်တဲ့အခါမှာဆိုရင်ခဲဖြန့်တဲ့အတက်ကိုတုံးလို့လည်းရတယ်ဒါအမို့ tissue ကိုခောက်ပြီးတော့တုံးလို့လည်းရပါတယ်ဒါပြီးရင်တော့ဒီ hairline highlight လေးတွေကိုတချို့ခဲဖြန့်တွေတုံးပြီးတော့ဖော်ပေးသွားမှဖြစ်ပါတယ်ဒီလိုမျိုးမဖော်ခြင်းဘူးဆိုရင်လည်းကျွန်တော်တို့ကမဆွဲခင်ကတည်းကမင်ကုံနေတဲ့ ball pen ပေါ့နော်အဲ့လိုမျိုးလေးနဲ့ရေစုံဒီ highlight channel နေရာလေးတွေကိုချစ်ခဲ့ပြီးလို့ရပါတယ်ကဲဒီနောက်မှာဆိုရင်တော့ဒီ B ပေါ့เนาะခဲတဲ့နေရာ B ကိုတုံးပြီးတော့ဒီမျက်နှာပြင်တစ်ခုလုံးကိုဒီအနေဆုံးတုံးလေးကိုဆွဲပေးလိုက်မှာဖြစ်ပါတယ4B လောက်ကိုတုံးပြီးတော့ဒီပုံမှာပါတယ်ဒီအရေးကြမဲ့နေရာလေးတွေပေါ့နော်ဒီပုံထဲမှာတုံးရင်းတဲ့နေရာလေးတွေကို4B လောက်နဲ့ထပ်ပြီးချက်ပေးလိုက်မှာဖြစ်ပါတယ်ပြီးရင်စစ်ပြီးဒါမှမဟုတ် 8B လောက်နဲ့ဒီပို့ပြီးတော့မှောင်တဲ့အပိုင်းလေးတွေကိုလိုက်ပြီးတော့တုံးဖြည့်ပေးသွားမှာဖြစ်ပါတယ်
ဒါတုံးနေပြေးတဲ့ခါမှာကျွန်တော်ပထမပြောခဲ့သလိုပဲပေါ့နော်ဖြည်းဖြည်းလေးနဲ့လက်ရည်ဒီ pressure ပေါ့နော်ဒီလက်ရည်အားကိုတတ်တမတ်တည်းညင်အောင်ထားပြီးတော့တုံးကိုလိုသလိုထည့်သွားပြီးမှဖြစ်ပါတယ်ကဲဒီမှာဒီနှာခေါင်းအောက်ကအရေးကြတဲ့အပိုင်းကိုလည်းဒီအိပ်ပြီးဒါမှမဟုတ်စစ်ပြီးလိုမျိုးတုံးရင်းနဲ့ဖြေသွားပါမယ်ဒီတုံးတွေအကြောင်းကိုမသိသေးဘူးဆိုရင်ဒီရှေ့မှာကျွန်တော်တင်ခဲ့တဲ့ဗီဒီယိုမှာဒီတုံးတွေအကြောင်းကိုသွားကြည့်လို့ရပါတယ်ဗျဒါအပေါ်နှာခေါင်းမှာဆိုရင်လည်းသူရဲ့ပုံထဲမှာဒီတုံးအရင်ပေါ့နော်ဒီရိတ်ကြတဲ့အပိုင်းလေးခြေထားတွေ့တဲ့ကြောင်းဒီတိုင်းပဲခြေပေးသွားမှာဖြစ်ပါတယ်ကဲပြီးရင်ဒီနှာခေါင်းရဲ့ပေးဘက်ပေါ့နော်အဲဒီရိတ်ကြတဲ့အပိုင်းလေးတွေကိုဒီ 4B လောက်နဲ့ပဲ second တုံးပေါ့နော်ဒီတုံးအလက်လောက်ခြေပေးသွားမှာဖြစ်ပါတယ်ဒီတော့မှဆိုရင်ဒီမျက်ခုံးရှိမဲ့နေရာပေါ့နော်မျက်ခုံးအတွက်တုံးလေးကိုလည်းဒီသူ့ရဲ့မျက်ခုံးရဲ့ outline လေးတွေပေါ်အောင် line လေးတွေကိုဆွဲပေးသွားမှာဖြစ်ပါတယ်ပြီးရင်သူဒီတက်တုံးပေါ့နော်အိပ်ပြီးတာမဟုတ်စစ်ပြီးပေါ့အဲ့လိုအမောင်တုံးနဲ့အမောင်ဆုံးတုံးနဲ့ဆွဲပေးသွားမှာဖြစ်ပါတယ်ဒီမျက်စံဆွဲမယ်ပေါ့နော်မျက်စံဆွဲမယ်ဆိုရင်လည်းသူ့ကိုအမောင်ဆုံးတော့ 8B လောက်နဲ့ပဲဆွဲပေးသွားမှာဖြစ်ပါတယ်ဒီနောက်မှာသူ့ရဲ့မျက်လုံးပုံစံကိုအသေးသေးကြည့်ပြီးတော့မျက်တောင်လိုလိုအပ်တာလေးတွေဆွဲပေးသွားမှာဖြစ်ပါတယ ကျတဲ့ပပီးသားရေဆိုရင်နောက်တစ်ဖက်ကိုလည်းဒီပထမတစ်ဖက်ဆွဲရတဲ့တုံးကလိုပဲဒီမျက်စံကိုအမောင်ဆုံးတုံးနဲ့ဆွဲပေးသွားပါမယ်။ပြီးရင်သူရဲ့မျက်တောင်တို့လိုအပ်တာလေးတွေကိုအသေးစိတ်ထည့်ပေးသွားမှာဖြစ်ပါတယ အောင်နှခမ်းလေးကိုလည်းသူရဲ့မစ်တုံးပေါ့နော်အလဲလက်တုံးလေးနဲ့ချက်ပြီးပါပါမယ်ပြီးရင်ဒီမေးတိရောက်ကအရေးကြမယ့်အပိုင်းတချို့နေရာလေးတွေကိုလည်းဒီအလဲလက်တုံးလေးနဲ့ဆွဲပေးသွားမှာဖြစ်ပါတယ်ဒါပုံကိုကြည့်ပြီးတော့မျက်နှာမှာလိုအပ်တဲ့တချို့တုံးနေရာလေးတွေကိုပြင်ပသွားအောင်လိုက်ပြီးတော့ဖြည့်ပေးသွားမှာဖြစ်ပါတယ်မျက်နှာတစ်ခုလုံးရဲ့တုံးတွေကိုလိုက်ဖြည့်ပြီးသွားပြီဆိုရင်တော့ဒီအနေဆုံးတုံးကနေပြီးတော့တဖြည်းဖြည်းချင်းမျက်နှာပြင်တစ်ခုလုံးကိုခဲဖြန့်ပြီးတော့လိုက်လို့သွားမှာဖြစ်ပါတယ်ဒီဗီဒီယိုမှာဆိုရင်တော့ဒီပုံလေးရဲ့ဒီ basic တုံးလေးတွေကိုခြေပြပေးသေးတာဖြစ်ပါတယ်ဒီနောက်မှာဒီမျက်နှာဒီပုံရဲ့ detail ဆွဲတဲ့အပိုင်းကိုနောက်ရဲ့ဒီလိုချိန်မှာဆက်ပြီးတင်သွားပေးပါဖြစ်ပါတယ်ဒါကြောင့်မို့လို့ channel လေးကို subscribe လုပ်ခဲ့ရသေးဘူးဆိုရင် subscribe လုပ်ခဲ့ပြီကိုပြောကြပါတယ်ဗီဒီယိုအသေးသေးလေးတွေနဲ့ခါမှလည်းတီအောင်လို့နိုဒီလေးကိုနှိပ်ချပေးပြရပါဒီဗီဒီယိုကြည့်ပြီးတော့ကြည့်ရှုသူတွေအနေနဲ့လည်းတစ်ဆင်ချင်း like ဆွဲနိုင်မယ်လို့မျှော်လင့်ပါတယ်ဗျကြည့်ဒီနေ့ဗီဒီယိုတွေကတော့ဒီလောက်ပါပဲเนาะနောက်ရက်ဗီဒီယိုမှာဒီပုံလေးရဲ့အဆက်ကို like ကြည့်ပေးဖို့မျှော်လင့်ပါတယ်
ားလုံးပဲကျေးဇူးတင်ပါတယ်ဗျ။